ကြီး73000ဟာကျဲ14ဝင်းကိုမှန်ခဲ့တယ်အာနာဟာထုံကူးကျင်စရာကျင့်စဉ်တစ်ခုလိုဗတ်ဒကဘာမှာတည်ခဲ့တယ်ခစ်ကလည်းခစ်လျောက်ဇတုသားစားဖို့အပူတပြင်ကုယုကာယရာဇဝင်ကိုပဲခေါင်းမော်မိုးတဲ့ဓာလိုမော်ဖူခဲ့ရငါတို့ဟာမမွေးခင်ကနစ်နာခဲ့ကြရတယ်အိုးနတ်ဖျားတို့ဆွန့်လွတ်ခြင်းနဲ့တပ်ပြုခဲ့တဲ့ယနတ်နေအတွက်ငါတို့ကဘာမကြီးဆိုမယ်ပြီးတော့ငါတို့အိမ်မက်ငါတို့မျောလင်းချက်အတွက်ငါတို့ကဘာမကြီးဆိုမယ်ပေးလိုက်ရတဲ့အရင်းဤအတွက်ငါတို့ကဘာမကြီးကိုထက်ခါထက်ခါဆိုကြမယ်ဒီလိုချင်းဆိုကောင်းငင်ကဒီလိုပဲဥညွတ်ယူကျိုးစိမ့်နဲ့ငါတို့မျက်ရည်ကိုချူတယ်တွင်းဝင်ယုံကတနတ်တန်ကိုခြူတယ်။ငါနိုင်ငံရဲ့တိတ်ဆိတ်ခြင်းကိုခြူတယ်။ခွင်တူညီမြဝါရဖြူစင်တဲ့ညီကိုခြူတယ်။ဥစောရဲ့အမှန်တရားဟာအမိုင်းတစ်ခုလုံးရောင်ရမ်းစေခဲ့တယ်။ဇူလိုင်ဟာဇူလိုင်လိုတွေးစေ။ငါတို့လည်းငါတို့တန်ရကိုတူးဆွစေ။စိတ်ဒစဆန်းဆန်းအနာကျက်မှစိုးရင်စေ။ငါတို့မတွေ့မမြင်ခဲ့ရတဲ့အခင်းကျင်းဟာငါတို့ဂျိုးရင်းချင်းစီတိနာကျင်မှုကိုမော်ဆန်စွာဆွဲဆောင်တယ်အဲ့ဒီနေရာစပြီးငါတို့ဟာရေးလိုက်လွဲခဲ့တယ်သူတို့ရဲ့ဆွန့်လွတ်ခြင်းကိုလေးမြတ်ချင်းထက်သူတို့တည်ဆုံခြင်းကိုဝမ်းနည်းခဲ့ကြတယ်သူတို့နီလန်းခံယူခြင်းထက်သူတို့နီလန်းကိုမှန်ကန်ကြောင်းအာဘုံအာရင်တန်တန်ထောက်ခံကြတယ်သူတို့ရဲ့ယူသားခြင်းကိုအတူယူခြင်းထက်သူတို့ဟာယူသားသူများဖြစ်ကြောင်းစကားဝိုင်းတွေမှာဆွေးနွေးခဲ့တယ်။သူတို့အနစ်နာခံခြင်းကိုဗဇက်တနက်ပြစ်ကြရင်ကြီး73000ကျောက်အဲ့ဒီနေ့မှာပဲကျယ်14ဝင်းဟာတည်ခဲ့တယ်။